ပရိတ်တ်များလုံးပဲမင်္ဂလာပါရှင်ပရိတ်တ်များလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ် Thai Entertainment Channel ကနေဒီနေ့မှတော့ပရိတ်တ်များလုံးနာဆင်မှုတွေစာရဲသူဖုံကျွယ်မြင့်ထဇလန်းတိုင်းမတ်တန်ဆိုတဲ့တိုင်းဇလန်းလေးအပိုင်း၂၉ခုတင်ဆက်ပေးမှာဖြစ်ပါရှင်ပရိတ်တ်များလုံးကလိုက်ပါလို့နားဆင်ပေးပါဦးရှင်ဘုံခွန်းလေးစပပာသဲအိမ်ပြမမှာရှိရယ်ဝင်ကဘာကွက်တစ်ခုတည်းမှာထိုင်းပြီးတော့အမောပြေနေလေးပါတစ်ပတ်လူရဲ့မြင့်မအစွမ်းထက်ပေးမယ်လေမိမိရဲ့ဝင်ကဘာကွက်ကိုတော့ချိုးပေါဝင်လာနိုင်မှာဟုတ်ဟု ဘု ay ay ံခုနစ်ဆပပွားအတွက်ထားရင်တူပါရင်တုံဖန်ရဲပေါ်ကတော့ဒီဝင်ကမ္ဘာအကွက်လာကူအရေးထားစရာမရှိပါဘုံခုနစ်ဆပပွားအေးအေးစိစိအဖဲခံမှာခင်များကိုတတ်ဆိုင်ရာတွေလက်အပ်ပြီးတော့တရားဥပဒေအရအရင်ယူမယ်တုံဖန်ရဲကဘုံခုနစ်ဆပပွားကိုလမ်းပြောင်းလိုက်ပါရင်ကောင်းလေကြီးချေမနေနဲ့မေးအစွမ်းရှိရင်အထဲခွင့်လာပါလားဘုံခုနစ်ဆပပွားခက်လက်လောင်လေးပြန်ပြောင်းလိုက်ပါရင်ဒီမဖြစ်စလဝင်ကမ္ဘာကွက်ကိုများအစမ်းလုပ်လို့ တုန်ဖန်ရီကယင်မော်ပြောဆိုပြီးတော့ဝင်ကမာတွေကိုရှောင်လှမ်းပြီးတော့ဝင်ရောက်သွားခဲ့ပါတယ်။ပုံခုဏစိပပွားမှာအကြီးကျယ်ထိုင်လှမ်းပြီးတော့ကမဲကရဲပင်ထိုင်နေတာကိုခုံထသွားပြီးတော့ဝင်ကမာကွက်ထဲမှာပြေးလွှားရှောင်းသိမ့်နေလိုက်ပါရင်တုန်ဖန်ရီကလည်းပုံခုဏစိပပွားရှောင်းသိမ့်ယာနာကိုတက်ချက်မကွာဘဲလိုက်နေခဲ့ပါတယ်။ပုံခုဏစိပပွားမှာမြည်တော့မှလွတ်အောင်ရှောင်းပြေးနိုင်တော့ပါ။ပုံခုဏစိပပွားဒီတခါမှာတပတ်လူကလည်းဝင်ကမာသက်ပင်ညာကိုတက်မြောက်နေကြဟူရှင်ပြီးတော့ဆက်လက်ရှောင်းသိမ့်ခြင်းမပြုတော့ပါဘူး။ နဂါတောက်ကောက်ကိုခွေရင်းပြီးတုံဖံရည်ကိုတိုက်ခတ်လေးပါတော့တယ်။သူသိကူသိတိုက်ခတ်နေကိုတုံပြီးတော့တိုက်ခတ်သည့်ဖြစ်တဲ့တွင်ပုံခနှစိပပွားတိုက်စိတ်ကူသာတရကြင်းပြုနေလေးပါ යි ခံစစ်ဖြစ်တက်ွက်တယ်များပေမယ့်ပြုပါနဂါကောင်တောက်ကမန်ထနေတဲ့နဂါတကောင်မှာတဝီဝီတန်နဲ့လှုပ်ရှားနေလေးပါတယ်ပုံခနှစိပပွားရဲ့အတွေ့အားရေကင်းကြင်းတိုက်ခတ်ပူတီထက်ပင်ပိုမိုပြီးတော့မြင်မှားကြောင်တုံဖံရည်ကသရိပ်ပြုမိလိုက်ပါတယ်မိမိကတညာပြီးတော့ချမ်းသာပေးလိုက်ပြီးပါ နောက်ပိုင်းမှာပုံခုနစ်ဆိတ်ပပဝနိလာလေပတွင်အပညာနှင့်တခြားတိုင်းသမားတို့ရဲ့အတွေ့အရいをရယူထားကြအောင်သိတာနိုင်ပါရင်တိုင်းခွဲ၅စိတ်ကရင်ဆိုင်တိုက်ခိုက်နေတဲ့အချိန်အန္တရာယ်ရှုံကအပြည့်မပေါ်သေးပါຕົမ့်ဖင်းရင်ကအတွေ့အရ60သည်တုံချတိုက်ခိုက်နေကနေအတွေ့အရ60သည်တိုးမြှင့်ပြီးတော့ပြင်းပြင်းထန်ထန်တိုက်ခိုက်လေပါတော့တယ်ဒီဒီခါမှာတော့ပုံခုနစ်ဆိတ်ပပဝမဟန်နိုင်တော့ပဲအနောက်ကိုဆုတ်ပြေးလိုက်ရပါတယ်လက်ထဲမှာခိုင်းထားတဲ့ငကားကောက်တော့ပင်လွတ်တော့မီးတကယ်တို့ဖြစ်သွားရပါတယ် တုံဖံရီကဘောင်းခနိစပေါဘာကိုအပြည့်တက်ကြောပစ်ပြီးဖန်စီတော်မီပြူမှာတော့အမဲရောင်မျိုးမုံလိုလိုအရောင်ကတုံဖံရီရှိရာကိုအုပ်ဆမ်းပြီးတော့ပြန်လွတ်လာခဲ့ပါတယ်။ဟမ်အလင်းပြက်သိမ့်မုံတွေပါလား။တုံဖံရီကအလန့်တကြားရှည်လျူပြီးတော့အနှောက်ကိုတအားပင်ခုံဆုပ်လိုက်ပါတယ်။အလင်းပြန်သိမ့်မုံတွေကိုထိမိပါလား။မစ်စဂျဲမီတော့ခက်တမ်းမြဘာကောင်မှမမြင်နိုင်မတွေ့နိုင်ဖြစ်သွားရကြ ው ။တိထားတဲ့အတွက်ဆက်ကွင်းကနေလိုအောင်ခုံဆုပ်သိမ်းရှောင်းလိုက်ခြင်းပဲဖြစ်ပါတယ်ခဏကြာပြီးလင်းပြန်သိမ့်မုံတွေလွဲ့ပြဲသွားချိန်မှာတော့ ဘုကုနစိပပဝမှတွေ့ရတော့ပါသူ့မှာဒီလိုတိုက်ွက်ပရိရဲ့ရှိမင်းတည့်ရတဲ့ပေါ်အစမိတာငရမှာပဲအခုတော့အဖွားကြီးကလက်ပြေးသွားပြီတုံဖန်ရင်ကမိမိကူမိမိအပစ်သိမ်းမိပါယ်အဲ့နာမှာတော့တဲအိမ်ထဲမှာကျိုးတုပ်လျက်သာရှိနေတယ်ဝတ်စုံနဲ့ဝတ်လူကိုပြင်သင်ပေးဖို့အတွက်တစ်ဝက်တစ်ပြက်ပြိုကျနေပြီဖြစ်တယ်။တဲအိမ်ရှိရာကိုပြေးသွားခဲ့ပိုင်ဝတ်စုံနဲ့ကြီးကိုပြင်သင်ပေးပြီးတာနဲ့ထွက်ပြေးသွားတဲ့ဘုကုနစိပပဝရဲ့အနောက်ကိုခြေရာခင်းပြီးလိုက်ဖို့အတွက်တုံဖန်ရင်ကအဆုံးဖြတ်ထားလိုက်ပါ တဲအိနော်တုံဖံရင်ကရောက်သွားချိန်မှာပဲမလှမ်းမကဲကအော်ဟစ်တဲ့များ၊နာကျင်ညှို့တဲ့များ၊စစ်စစ်ညင်ညင်အသံများပေါ်လာလေပါရဲ့။ဟော၊ဘာအသံတွေလဲ။ဟိုအွားရဒုက္ခပေးနေပြန်ပြီထင်တယ်။တုံဖံရင်ကဒီလိုတွေ့မိတဲ့အတွေ့တဲအိရှီယာကိုမသွားတော့ပဲ။အော်သံများပေါ်ထွက်လာရဘက်ကလေရရဲ့လင်းမြင်းချင်းနဲ့ပြီးလာခဲ့ပါရဲ့။အာအမလေးကျေလောင်တဲ့အော်ဟစ်တဲ့များဆူကနက်ပေါ်ထွက်လာပြီးတော့မှမိဟုတ်ရင်းနေတက်လိုက်သလိုတိတ်ကနက်ပြတ်ပြီးငြိမ်သက်သွားပါရဲ့။ ငါမှိမမိပါအောင်မလားဒုက္ခပါပဲတုံဖံရဲ့အစိတ်ထင်မှတွေးလိုက်မိပါရင်ကိုဖော့ပညာကိုတုံပြီးတော့တဟုံထိုးပြေထွက်သွားတဲ့အတွက်တက္ကနာတွင်မှာပဲအော်ဟစ်တန်တွေပေါ်လာရအောင်တုံဖံရဲ့ရောက်ရှိသွားခဲ့ပါတယ်အဲ့ဒီနေရာကိုရောက်တာနဲ့ဆဲရွှေရွှေသွေးနဲ့ရောအရင်ဆုံးရှူမိလိုက်ပါတယ်တိတ်တိတ်ချာချာကြည်လိုက်တဲ့အခါမှာတော့လူငါယောက်တိတ်ဆုံနေတာကိုတုံဖံရဲ့တွေ့လိုက်ရပါတယ်တန်ရရတွေကတုံရိုက်ချက်ကိုထိခဲရတဲ့တန်ရများပဲဖြစ်ပါတယ် ပုန်ခုနစ်ဘဘွားရဲ့ငကားကောင်းတောက်ောက်ရဲ့အထိတ်ခဲရခြင်းဖြစ်ကြောင့်တုံဖယ်ရဲ့တိလက်ရပါတယ်။မိမိတာပုန်ခုနစ်ဘဘွားနာကိုတတ်ချက်မကွာလိုက်လာနိုင်ခဲ့ပါလင်။ဒီလူတွေကအသက်မသေးဆုံးနိုင်ငံကြောင့်တုံဖယ်ရဲ့သွေးမီပိုင်။ပုန်ခုနစ်ဘဘွားအဝေးကိုရအောင်သွားနိုင်မည်မဟုတ်ဘဲအဒီနာမသာရှိနေမိဟုလည်းတုံဖယ်ရဲ့ကတဆာမိပိုင်။ဒါကြောင်မှတုံဖယ်ရဲ့ကထိုဒီနာပံ့ဝွင့်ကျင်နဲ့ကိုလိုက်လံပြီးတော့ရှာဖွေလိုက်ပိုင်။ထိုနေရာဝွင့်ကျင်ထဲမှာထူထတ်တဲ့တစ်ပင်တော်အုံများလည်းမရှိ။လာရောက်ကလည်းလင်းထိန်နေရ မြင်ကွင်းကအလွန်ကောင်းနေပါတယ်။တိုင်မဲ့လေ။မြေမြကြိုးစားပြီးတော့ရှော်ဖွေဒီဖြစ်စေပုံခုနစ်ဆပေါပေါ။အရရောင်များပင်ရှာလို့မတွေ့နိုင်မှရှိနေလေပါပဲ။나ရီဝတ်ခတ်ရှော်ဖွေပြီးနောင်ပုံခုနစ်ဆပေါပေါ။ရှာမတွေ့တော့တဲ့အစုံမှာတော့တုံဖန်ရဲကလိုက်ရှော်ပြီးတော့မိအိမ်ထုံချီပြီးဝင်းကဘာကွက်စင်ထားတဲ့တန်ကုန်ရှိအောင်ပြန်လာခဲလိုက်ပါနဲ့။အဲ့ဒီနေရာကိုရောက်တာနဲ့ပုံခုနစ်ဆပေါပေါပြုလုပ်ထားရင်ဝင်းကဘာကွက်တွေကိုတစ်ခုမှကျင်းဖြည့်စီပြလိုက်ပါနဲ့။ဝင်းကဘာကွက်ကိုဖြည့်စီပြီးချိန်မှာတော့အဲ့ဒီတန်ကုန်မို့ လူគொနဲ့ယောက်ရှင်ရခက်တက်လာကြပါရင်ဟောဒီမှာတွေ့ပြီမလွတ်စင်နဲ့ဝိုင်းထားကြ။អော်ហេតេញមា ਨੇ တူအဲဒီလူစုကຕົမ့်ဖန်ရဲ့ကိုပတ်လည်ပြီးတော့ဝိုင်းရန်ထားလာကြပါရင်လက်နဲ့အတီတီဆွဲထုတ်ပြီးတော့တိုက်ခတ်ကြတော့မှအသွေးမျိုးလဲပြုတ်နေကြပါရင်အဲဒီလူစုຕົမ့်ဖန်ရဲ့ကမတိပါမိမိကအမည်ဒီအတွက်ရခုလိုရန်ပြုတ်လိုကြသည်ကိုလည်းနှမ်းမလဲနိုင်ပါမိုက်ဆွေတို့ဒါကဘလို့တဘောလဲຕົမ့်ဖန်ရဲ့ကအဲဒီလူစုကိုအ ꀀ ခဲကြည့်ပြီးပျော်လိုက်ပါရင် မေရအပြစ်မရှိတဲ့လူတွေကိုတတ်ဖြတ်သွားပြီးတော့ဘောင်ဟန်ဆောင်နေတာလေအဲဒီလူစုကလည်းကောင်းဆောင်ပြဟင်သူတဲ့လူကြီးတရားကပြောလိုက်ပိုင်တုံဖဲ့ရဲ့တစုံတရားကိုစဉ်းစားမိပြီော့ဟိုတော့အုံနာမှာတိတ်ဆုပ်နေတဲ့လူနာယောက်ကခင်မရို့လူတွေလားဟုတ်တယ်ဘလို့ဖြစ်ကြရလဲဒါကတော့မင်းတို့ပဲမေးရမှာပဲအဲဒီလူတွေကိုကျွန်တော်တတ်ခဲ့တာမဟုတ်ဘူးကျွန်တော်ကလက်သက်တရားခေအောင်လိုက်ရှာနေတာမင်းလက်ချက်မဟုတ်ဘူးဆိုရင်ဘတုလက်ချက်လဲဘုံခုနစ်ဆပွပွားရလက်ချက်ပါဟာ ဘောကုနစိပေါ်ပေါ်ရဲ့လက်ချက်ဟုတ်လားဟုတ်တယ်ဘောကုနစိပေါ်ပေါ်ဟာအခုဘယ်ရောက်နေလဲထွက်ပြေးသွားပါပြီအဲဒီလူကြီးကခက်ထန်တဲ့လေတန်နဲ့ဟဲ့ယောက်ျားဆိုတာလောက်ရရင်ခန့်ဟဲရရတယ်ကိုကျူးလွန်ခဲ့တဲ့ပြစ်မှုကိုတရားဘာပေါ်လွှဲမချခြင်းစမ်းနဲ့ခင်များတော့ကဒီကိစ္စဟာကျွန်တော်ရဲ့လက်ချက်လို့စွပ်စွဲနေတာလားမမောင်ဒီလိုစွပ်စွဲအောင်ခင်များတော့ကမျက်မျက်တတ်တေရှိလို့လားဒီနေရည်နီးနာမှာမင်းတယောက်ပဲလူစိမ်းကျလို့ရှိနေတာပဲ ဒီလိုတစ်ဖက်တစ်ဆွဲ့လို့တော့မသိဘူးထင်တယ်။အဲဒီလူကြီးကတက်ချက်တူဝေးတွားပြီးတော့စဉ်းစားလိုက်ပြီပါ။ဘလို့ပဲဖြစ်ဖြစ်မင်းကအခုခိတ်စတဲ့တနည်းမဟုတ်တနည်းတော့ပတ်သက်နေကြတော့အမှန်ပဲ။ခင်များတော့ကဘလို့လှုပ်ချင်လဲပြော။မင်းကအမှန်တရားရင်းဆိုင်ဖြည့်ရှင်းရတယ်ဆိုရင်တော့ကျုပ်တို့နဲ့အခုလိုက်ခဲ့ပါ။ဘယ်အောင်လိုက်ရမှာလဲ။ထုံပုတ်ရွှေပြံလွှာတည်ယူပို့ဆောင်ရေးဖွဲကူပေါ့။ထုံပုတ်ရောရရင်တော့တက်ဆိုင်ရအာနာဘိုင်းတွေစီတွားပြီးတော့တရားဥပဒေတိုင်းဖြည့်ရှင်းမယ်။ခင်များတော့ကတည်ယူပို့ဆောင်ရေးတမားတွေကို အင်းကမရောနဲ့အတူလိုက်ခဲ့ဖို့မလိုဘူးထင်ပါရဲ့ဒီလိုဆိုရင်တော့ကျုပ်တို့ကအကျင့်ဖက်ရလိုက်မယ်ကမရောကကျွန်တော်ကိုမရှိနိုင်ပါဘူးကျွန်တော်ထွက်သွားချင်တယ်ဆိုရင်အလွယ်လေးနဲ့တ óa နိုင်ပါတယ်ပြောเสียစကားကုန်ပြီတတ်ကြဟိတ်အဲဒီလူကြီးကတက်ဆက်တယ်မှာပဲသူ့ရဲ့လူတွေကိုအချက်ပေးလိုက်ပါတယ်တုံးဖန်ရဲ့တုံးဖန်ရဲ့ကိုဝွင့်ရထားသူများပြိုင်ကြည့်လို့လို့ပင်တုံးဖန်ရဲ့ကိုဝွင့်ရောက်တိုက်ခိုက်လိုက်ကြပါတယ်တုံးဖန်ရဲ့ကလျင်မြန်တွက်လက်လာတယ်ကိုဟန်လှောက်ရှာမှုနဲ့ အဲ့လူတွေရဲ့အဝင်းရင်တိုက်ခိုက်မှုကလည်းလက်ခနဲ့ရှောင်းထွက်သွားလိုက်ပိုင်ဝိုင်းပြီးတော့တိုက်ခိုက်လိုက်ကြတယ်အဲ့လူတွေရဲ့တိုက်ခွက်များမှာလေကိုသာထိသွားကြပါတယ်မိမေတို့ရဲ့ပြိုင်ဘက်မင်းကလည်းရုတ်ခက်နဲ့ပြက်ကွယ်သွားတဲ့အတွက်သူတို့အလုံးကအဲ့အမ်းသိကုံကြပါတယ်ဟမ်ဟမ်ဟိုလူကဘယ်ရောက်သွားပြီလဲတအက်တော့ရေရွတ်တန်တွေပေါ်ထွက်လာခဲ့ပါတယ်အဲ့လူစုကကိုချိန်ကိုတတ်ပြီးတော့အနေဝချင်းကိုជីလိုက်ဟာမိအိမ်ချိန်ထားတဲ့တစ်ပင်အောင်မှရက်နေတဲ့တုံဖယ်ရီကိုတွေ့လိုက်ကြရပါတယ် พ่อโหมมาวันจ์ข้าวซ่อนดูลูกจีฮ่าออหิเปรสอนไลไปต่ายตมาเต่ယောက်กะจาပြက်ไปหรอยังมะလုံးเนออเสียซုပ်โคหลูซูอาตีมีย่ายออกมาเป็นแลนซาเปี่ยวตว aja ราไอ้ลูกเยฮั่นตันมูจองแจนเน่ลูกเรออารองกะเฉล้นตုတ်ตว aja บะเดนิยามะมิย่ายอินโทรมิรอเวงกบ่าเซ็นท้าราเยเวงกบ่าวอรอแคซซอซอวะจนอเผ็ดซี้เปะไลบีเวงกบ่าวอรอเผ็ดซี้ไม่เปะแกยแกเมียรอรุอารองกะอคูหลุไส้ต๋านจาหล่อขาตวลาเนไนมาหมอ ဝင်းကမာထဲမှာမြစ်စစ်လဲပြီးတော့တပွဲလဲလဲဖြစ်နေလိုက်မယ်။အဲဒီလူစုကပါစက်လို့ရမြင်မှမသိပဲတရားမျက်နာတရားချနေကြပါတယ်။တုံဖံရဲကကြောက်ခဲငယ်တို့ကိုကောက်ယူပြီးတော့လက်ညှိုးနဲ့အပေါကိုကောက်တောက်ထုတ်လိုက်ပါတယ်။ကြောက်ခဲငယ်ကအရှင်ပြင်းစွာလွှဲပြန်းတက်သွားပြီးတော့မိရင်ကိုခြစ်ထားတဲ့ဂျိုးကိုထိမှန်သွားခဲ့ပါတယ်။ဂျိုးပြတ်ပြီးတော့မိရင်လည်းအောက်ကိုပြုတ်ကျပြက်စီပြီးမိရလည်းငြိမ်သွားခဲ့ပါတယ်။တုံဖံရဲရဲ့လက်ထောက်တိုင်းပညာစွင်ကိုမြင်လိုက်တဲ့အခါမှာတော့အဲဒီလူစုကမျက်လုံးပြူးကုန်ကြပါတယ်။ ဒီလိုလက်ထောက်တိုင်းပညာဆွဲမျိုးသူတို့ကကြားတာကြဘူးကြပါတယ်တစ်ချိန်ညောက်ကိုတို့တွေ့မကြုံဘူးじゃပါတစ်ဖက်လူရဲစကားမမှားちゃうသူတို့ကကောင်းကောင်းသိကုန်ပါတယ်တစ်ဖက်လူကလည်းထွက်ခွာသွားလို့လीအလွယ်လေးထွက်သွားနိုင်ပါတယ်မိမိတို့ကိုအသေးသက်ချင်းရင်လည်းမိတော့မခက်ခဲမရှိဘဲတက်ပြတ်နိုင်ပါတယ်အခုလို့ဆိတ်ရွှေလက်ရှိရှင်းပြနေစရာမလိုပါထွက်လဲမပြီးအန်လည်းမပြူဘဲဆိတ်ရွှေလက်ရှိကြိုးချောင်းပြောဆိုနေပုံထားပြီးတော့တစ်ဖက်လူကလူကောင်းတယောက်ဖြစ်ちゃう အဲ premises, ့လိုဆိုကလက်ခံရင်ကြီးသွားပါတယ်။ခေါင်းဆောင်တို့လူကြီးကညာဘက်လက်သေးစပေါ်မှာဘယ်ဘက်လက်ဝါကိုအောက်ခါအသာမြောက်ပြီးတော့အရဝပြုတ်လိုက်ပြီးဆော့ဆော့ဟာအကျိုးချောင်းကိုမသိရလို့ရိုင်းပြခဲ့မိတယ်လို့တောင်းပန်ပါတယ်။ကျောက်ကရွှေပြံလောအသေယူဖို့ဆောင်ရဲ့အဖွဲရဲ့ဦးစည်းမှုကြောင့်ကျဲပဲဖြစ်ပါတယ်။တုံဖန်းရဲ့ကပြုံပြလိုက်ပြီးတော့အထွေထွေတောင်းပန်နေစရာမလိုပါဘူး။ဘယ်နဲ့လဲ။ကျွန်တော်ပြောတာကိုယုံပြီလား။ယုံပါပြီယုံပါပြီ။မိုက်ဆွေလေးရဲ့နံဘဲကိုသိပြရစေ။ ကျွန်တော်ကဘာမှနာမည်မကြီးတဲ့လူတစ်ယောက်မှမဟုတ်ကျွန်တော်နာမည်ကိုမပြောပြရစေနဲ့ခိုနာကတဲအိမ်ထဲမှာတက်ရှင်ရတဲ့လူတစ်ယောက်၆ခုခင်နေရသေးတယ်ကျွန်တော်တို့သွားပြီးတော့ကြည့်ရအောင်တုံးဖယ်ရဲ့ကအဲ့လိုပြောပြီးတော့အရှေ့ကနေရှောက်လှမ်းပြီးတော့တွတ်သွားရကြုံကျဲတို့လူစုကလည်းတုံးဖယ်ရဲ့အနောက်ကနေလှိုက်သွားကြပါတယ်မကြမီမှာပဲတပွဲခတ်ပြိုကျနေတယ်တဲအိမ်လေးရှိရာကိုရရှိသွားကြပါတယ်အဲ့ဒီတဲအိမ်လေးမှာပုံခုနစ်ဆိတ်ပေါ့ပေါ့လေးရာအီစခင်ပဲဖြစ်ပါတယ် တုံဖယ်ရီကဝင်းကဘာထဲမှာမြစ်ဆិလနေတဲ့အတွင်ရောင်ဆောင်ခဲ့ပြီးတော့ဘုံခနစစ်ပပွာရုပ်ပြောင်းထားတဲ့တုံဖယ်ရီကိုမမှန်မိပဲတမ်မန်တိုင်းဓမတယောက်ထင်ပြီးတမ်မန်တိုင်းဓမတယောက်ထင်ကဖမ်းစီပြီးတော့ဒီတဲအလေးတဲကိုခေါ်လာခဲ့ပိုင်အဲ့အိမ်တဲကိုရောက်တဲ့အခါမှာတော့တုံဖယ်ရီကအကြောပိုက်ခန်နေရတဲ့ကိုပြေပွေအောင်ပြလုပ်ပြီးတော့ဘုံခနစစ်ပပွာကိုတိုက်ခါရတဲအိမ်ကတဝက်ပြိုလဲပြီဘုံခနစစ်ပပွာလက်လွတ်ထွက်ပြေးသွားကြရပါတယ်တဲအိမ်ထဲမှာရှိနေတဲ့ထိုင်ခုံထဲမှာဂျိုးနဲ့တုံ့နှောင်ပြီးတော့ ဖဲဆီခင်ထားရတဲ့ဝတ်စုံတွေကလူတယောက်ကရှိနေခဲ့ပိုင်။တုံဖဲရဲထိုလူကိုကယ်တင်မည်ပြုမှာတော့အော်ဟစ်တမ်းများကြလိုက်တဲ့အတွေ့ပြေးလိုက်သွားရကနေတေဆုံနယ်ရဲ့လူသေးလောက်မျိုးကိုတွေ့ရခြင်းပဲဖြစ်ပိုင်။မိခက်နဲ့မိဇာပါတဲ့လူချင်းမိထွန်လိုက်ပါ။ဒီမှာလာရောက်ကကန်ကမယောင်လို့အလဲရောက်နေနေတယ်။တဲရဲ့နေဝင်ချိန်မှာအမှောင်ရဲကြနေတော့ကြောင့်တုံဖဲရဲကပြောင်းလိုက်ပါပဲ။ကြောင်ကျဲရဲ့လူတယောက်ကမိခက်ကြောင့်တဲ့မိခက်ပြီးတော့မိဇာတို့ကူကိုမိထွန်ညီလိုက်ပါပဲ။ တုံဖံရည်ကရှေ့ဆောင်ပြီးတော့တဲအိမ်သေးတယ်မှရှိနေတယ်။ဝင်ကဘာွက်ကိုကြောပြက်ပြီးတော့တဲအိမ်တဲကိုဝင်ရောက်သွားခဲ့ကြပါရင်တဲအိမ်တဲကိုရောက်တဲ့အခါမှာတော့ဥပုဆုံနဲ့တဲ့လူကြီးကတွေးရရင်ထဲမှာသေးဆုံနေတာကိုတွေ့လိုက်ကြရပါတယ်။ဟောဟောတ ितीय ောက်လည်းသက်ခန့်ရပြန်ပြီ။တော်တော်ရက်ဆက်ဆိုးရွားတဲ့အဖွာအရေးပဲ။တုံဖံရည်ကရှေ့ရွံ့လိုက်ပါရင်ဒါကကျုပ်တို့ရွှေပြန်လွှားရဲ့တဲယူပိုးဆောင်ရည်ဖွဲရတိုင်းသမားတွေပဲ။ဖြစ်မှဖြစ်ရလေ။ကြုံကျဲကမချစ်တင်ခဲ့ပြောလိုက်ပါတယ်။ ตนแฟนยิงก็เลยตอบไปวันเนี้ยนี่ไปสอซอห่าตาแต้ไอ้เเทวโหยပြีวิ่งไปรอแก้เต็มไปแค่นี้ไอ้พวกส่งเน่เน่ลูอะอัตัตเติส่งอย่างมีเหมาะป่ะตาอะเลยปองคุณะสิบปบปอให้ละแช่เปะทีเน่หอดาบ่ดีอภัวยะแตย่เส็ดแจ้งจอกป่ะล่ะดีอภัวยะใต้ปัญญาใต้ก้านเน่เค้ามายรออเนเน่ตู้ก็เย็นใจได้มาเหมาะดีร่อจนอ่ะวะตู้ยะละแช่จอกจมซูจ่มแค่ยะได้ลูดูเรออาร้องโฮซาปองคุณะสิบปบปออะไม่เผินไปแล้วเตียอุภรดิไทสีหินปิดไปเน่เอา သက်ဆိုင်ရာရဲလက်ကိုအပ်ပေးဖို့တာဝန်ယူပါတယ်။ဒီလိုဆိုရင်တိုက်ကောက်တာပေါ့။အပြာရဲကျေးဇူးတင်ပါတယ်။ကဲကျွန်တော်တို့သွားခွေပြို့ပါ။ကောင်းပါပြီကောင်းပါပြီ။တုံးဖန်ရီကဂျုံကျဲတို့ကိုနှုတ်ဆက်ပြီးထိုနေရာနေထွက်လာခဲ့ပါတယ်။ဂျုံကျဲတို့လူစုကတိတ်ဆုံသွားသူများအတွေ့အခောင်းများဝဲယူဖို့နဲ့အာတူဘကိစ္စတွေပြုလုပ်ဖို့အတွက်စည်စင်ရဲနဲ့ကျန်ရစ်နေခဲ့လေပါတယ်။ကျန်ရစ်နေခဲ့လေပါတယ်။တုံးဖန်ရီကထိုနေရာနေထွက်လာပြီးမှကောင်းထဲမှာအတွေ့အကြုံဝင်လာခဲ့ပါတယ်။ ပုန်းခုနှဆေပပွားအဝေးကိုထွက်မသွားသေးပဲဒီနားမှာပဲပုံအောင်နေခဲ့ရင်တော့ဟိုလူတွေအတွက်ကအန္တရာယ်ပဲငါထွက်သွားတာကိုသိတဲ့အချိန်ပုန်းခုနှဆေပပွားကြောင်ကျဲတို့ကိုရင်မူလိုက်မယ်ဒီတော့အตาကွယ်ရရနေစောက်ကြည့်နေတိုင်းဒီတော့အตาကွယ်ရရနေစောက်ကြည့်နေနိုင်တဲ့နေရာမှာပုံသွားပြီးတော့အချိန်လေးကိုစောက်ကြည့်နေရမယ်အချိန်ကတွေ့ရွေ့ကုံသွားခဲ့ပါရင်ကြောင်ကျဲတို့လူစုကအခန်းတွေကိုအေးဖို့ဆေးစင်ပြီးတော့အလောင်းတွေကိုထဲ့ပြီးမြည်မြုပ်နေကြပါတယ် အလောင်းတွေကိုမြေမြုပ်ပြီးနောက်တဝက်တပြက်ပြိုကျနေတယ်။တဲအိမ်ကိုပါမီးရှို့ပြစပြီးထုန်ရရအိမ်တွေထွက်သွားကြနေပိုင်။မြေတိအနောက်ယက်မြတ်ပေါ်မလာတော့ပိုင်။ဒါကြောင့်တော့တုန်ဖန်ရဲကပုံအောင်နေရာကိုထွက်ပြီးတော့လမ်းမကြီးအတိုင်းထုံပုတ်ကိုခရီးဆက်လာခဲ့ပိုင်။နရရကြမှာတော့ထုံပုတ်ကိုတုန်ဖန်ရဲကရရှိသွားလီပါတော့တယ်။အချိန်ကနနက်စိန်နိုင်ခဲပဲဖြစ်ပွားပိုင်။တုန်ဖန်ရဲကတဲခုရင်တော်တစ်ခုထဲမှာတဲခုခန့်တကဲငါပြီးခက်တအနာယူပိနာအပြင်ကိုထွက်လာခဲ့လေပါတဲ့။တုန်ဖန်ရဲအနေနဲ့ မီးခိုးရဝတ်ဆောင်မှုအဖိုးကြီးကိုဖြစ်စေအပြာဝတ်ဆောင်မှုစာပေသမားကိုဖြစ်စေတွေ့အောင်ရှာရမည်ဖြစ်ပါရင်တုံမသာတုံ့ပေါ့မှာဖြစ်ပေါ်တော့မယ်လျှိုဖဲကိစ္စအောင်ခြေရခန့်နိုင်မည်ဖြစ်ပါရင်အဲ့လိုခြေရခန့်နိုင်ဖို့ကတဲခုခန့်တယ်မှာအောင်းနေလို့မရနိုင်ပါလူသွားလူလာများတဲ့နေရာကိုထွက်ပြီးတော့အရှာကြည့်ဖို့လိုပါတယ်ဒါကြောင့်မို့လဲတုံဖဲ့ရဲကတဲခုရိုက်တာကိုထွက်လာခဲ့ခြင်းပဲဖြစ်ပါရင်တုံဖဲ့ရဲကလူစီကားရလမ်းဆောင်နေရာမှာကောင်းစွာလမ်းမင်းနိုင်တဲ့လဖဲ့ရဲကျန်းဆိုင်ဒီခုထဲမှာ လဖက်ရည်ကျင်းတို့နဲ့တစ်တေးချောင်းများကိုမှဥစားတောင်းလိုက်ပိုင်လဖက်ရည်ကျင်းကိုအယတာခင်ပြီးတော့တပြေးပြေးတောင်းရင်လမ်းမြင့်နေရသည့်လူများလှုပ်ရှားသွားလာနေတာကိုစောင့်ကြည့်နေလိုက်ပိုင်အချိန်ကအတော်ကုန်းသွားသည့်မိကိုရဝတ်စုံဝတ်အဖိုးကြီးနဲ့မိကိုရဝတ်စုံဝတ်အဖိုးကြီးတို့လူစုနဲ့ပတ်သက်ပြီးတော့တယောက်ကမှမတွေ့ရပါတော့ဖန်ရည်ကစိတ်ပြက်စားပြူလာပိုင်မိကိုရဝတ်စုံဝတ်အဖိုးကြီးတို့လူစုကိုရှေးရခန့်လို့ရှာမြန်နိုင်တယ်တော့ဖန်ရည်တို့ထုံဖို့တို့လိုက်လာခဲ့သေးမှာတဲထဲရည်သွင်းပြနေရပါ အဲ့ချိန်မှာပဲလယ်တမားယောက်ျားရဲ့တရားကအကအရံများနဲ့အောက်ထိုင်ချင်းတောင်းတလုံးကိုထမ်းပြီးတော့ရှောက်လာတာကိုတုံဖဲရဲကအမှတ်မထင်လှမ်းတွင်လိုက်ပါတယ်။နောင်ကြီးတို့မိ쇠တို့တဒိဋ္ဌားကြပါ။တိုက်မိပြီးတော့ချင်းတောင်းထဲကကြက်ဥတွေကွဲကုန်ပါမယ်။လယ်တမားယောက်ျားကပြက်ဆက်ကနေလဲအော်ဟစ်ပြီးတော့ဒိဋ္ဌိပဲစကဆူလာခဲ့ပါတယ်။အဲ့ဒီအရာမှာတော့လူသွားလူလာများပြားသည့်ဆိုပေမဲ့လူတွေကရှုပ်ထွေးနေခြင်းမရှိပါ။လယ်တမားယောက်ျားကြီးအနေနဲ့တခြားလူများနဲ့တိုက်မိခြင်းမရှိအောင်ကောင်းစွာရှောင်ရှားပြီးတော့တော်လာနိုင်ပါတယ်။ ဒီလိုပြစ်ပါလျက်နဲ့အလေတမားယောက်ျားကြီးကတကြောကြောအောင်ဟင့်နေသည်မှာအကျောင်းတခုခုရှိရမည်ဟုတုံဖံရဲကသိလာမိပါ၏။တုံဖံရဲကထိုလေတမားယောက်ျားကြီးကိုအတော်ဆိုက်ဝင်စားသွားပြီးတော့တိတ်တိတ်ချာချာအကဲခတ်ကြည့်လိုက်ရာ၊ွေကျုံမြို့ပြင်မှာရှိတဲ့ပုံကျောင်းထဲမှာဝှ့ဆောင်ပြားဝှ့အစာပေတမားထံကိုမမေကဖုန်လျောတံပေါ်မှာရှိတဲ့အစိုက်ကောင်တတောင်းလူမြောင်းတဲ့ဝင်းရောက်သွားကြောင်းလာရောက်ပြီးတော့တရင်ပို့တဲ့လူပင်ဖြစ်နေကြောင်းသိလိုက်ရပါ၏။ဝှ့ဆောင်ပြားဝှ့အစာပေတမားကမိကိုရောက်ဝှ့ဆောင်မှုအဖို့ကြီးနေ တနိမဟုတ်တနိပတ်သက်နေရမျိုးတုံဖယ်ရဲကတွတ်ထားပြီးဖြစ်ပါင်အခုဝှ့ဆောင်ပြားစပေးသမောင်လာရောက်ပြီးတော့ဆက်သွဲတဲ့တဲ့ပင်ပေါ်သူတွေ့နေရပြီးဖြစ်ရမိခိုးရောင်ဝှ့ဆောင်မှုအဖိုးရို့မိခိုးရောင်ဝှ့ဆောင်မှုအဖိုးရို့ရှိနေမဲ့နေရောင်ခြေရခန်နိုင်ဖို့အတွက်လန်းစပေါ်လာပြီးမှတုံဖယ်ရဲကအတော်ပင်အာတက်လာခဲ့ပါတယ်လဲတမယောက်ျားကြီးကအော်ဟစ်တဲ့ပြေးလာမှုကတူတို့လူချင်းချင်းလျှောဖက်အကြောင်းကြားဆက်သွဲမှုတစ်မျိုးဖြစ်နိုင်ကြောင်းလေတုံဖယ်ရဲကတွေးမိလိုက်ပါတယ် သုံးဖက်ရည်ကကြာတဲ့ငွေများကိုအမြင်ပေးချပြီးတော့လက်ဖက်ရည်ကြမ်းဆိုင်တဲ့ကနေထွက်လာပြီးလဲဒမားယောက်ျာကြီးနောက်ကိုလိုက်လာခဲ့ပါတယ်လဲဒမားယောက်ျာကြီးကလူစီကားတဲ့လမ်းမကြီးကနေပြီးတော့လန်ဂျင်လေးတစ်ကုပ်တဲကိုချိုးကွေ့ပြီးဝင်သွားလိုက်ပါအဲ့ဒီလန်ဂျင်လေးအကွေ့တဲ့နေရာမှာဝါခမောက်ဆောင်ထားတဲ့လူတယောက်ကလမ်းဘေးမှာရှက်လျက်ရှိနေပါတယ်ဝါခမောက်ဆောင်ထားတဲ့လူကလဲဒမားယောက်ျာကြီးရဲ့ချင်တောင်းကြီးကိုအတားယူပြီးတော့လန်ဂျင်လေးအတိုင်းကိုခက်တုတ်တုတ်ဖြောက်သွားခဲ့ပါတယ်လဲဒမားယောက်ျာကြီးကတော့အကွေ့နေရာမှာ အတားရပြီတော့စေးလိုက်တူတကူကိုထုတ်ပြီးတော့ဖွားရှိုက်နေပါရင်တုံဖန်ရကဝါခမောက်စောင်းထားသူရဲ့အနကိုလိုက်သွားရမည်လားလယ်သမားယောက်ျာကြီးကိုပဲဆက်လက်ပြီးတော့အစောက်ကြီးနေရမည်လားဝေခွယ်လို့မရအောင်ဖြစ်သွားခဲ့ပါတယ်နောက်ဆုံးမှာတော့လယ်သမားယောက်ျာကြီးကိုပဲဆက်လက်ပြီးတော့အစောက်ကြီးတော့မြို့ဟု送ပြက်ပြီးတော့လမ်းကြားတစ်ခုထဲမှာအတဝင်းပုံအောင်နဲ့စောက်ကြီးနေလိုက်ပါရင်လယ်သမားယောက်ျာကြီးကစေးလိုက်ကိုခေတ္တဖွားရှိုက်နေပြီးနောက်စစော်ကဝါခမောက်စောင်းထားတဲ့လူတော်တဲ့လမ်းအတိုင်းကိုရှောက်လှင်းပြီးတော့တွားလိုက်ပါရင်တုံဖန်ရကလည်း ပောင်းအောင်နေရာနေထွက်ပြောလယ်သမားရောက်ကြရဲ့အနောက်ကနေနောက်ရံခံပြီးတော့ဆက်လိုက်သွားလေပါတော့တယ်အိမ်နေရာကအငယ်လေးတွေမြာနေပြေးကျက်နေတဲ့နေရာတစ်ခုပိုင်းဖြစ်ပါတယ်အိမ်မြားကြတဲ့မှာလင်းကျင်းလေးမြားစွာကွေးကွေးကပ်ရှည်နေပါတယ်နောက်ရံခံလာရသည့်မှာတိုက်တော့မလွယ်လာပါလမ်းမှသွားနိုင်သည်လို့လယ်သမားရောက်ကြကြီးကိုလည်းမြက်ချပြတ်သွားနိုင်ပါတယ်တုံဖဲရေလမ်းမှမှာစေဖို့နေလယ်သမားရောက်ကြကြီးကိုမြက်ချပြတ်မသွားစေဖို့အထူးပင်တ레이တာပြလိုက်နေရပါတယ်ဒါပြီမမေက နောက်ရောက်ခင်လိုက်နေသည့်ကိုလယ်သမားယောက်ျားကြီးကမရှက်မပြအောင်နဲ့တတိထရပါသေးတယ်အတန်းကျောင်းလျှောက်လန်လာကြပြီနော်ဇီယက်ပြက်တခုတည်းကိုလျှောက်လာကြပါတယ်လယ်သမားယောက်ျားကြီးကအဲ့ဒီဇီယက်ပြက်သေးကိုဝင်ရောက်တော့ခဲ့ပါတယ်တုံဖန့်ရီကဇီယက်ပြက်သေးကိုဝင်ပြီးတော့လိုက်မသွားတော့ပဲဇီယက်ပြက်ရဲ့အနည်းထဲမှာရှိတဲ့တစ်ပေရီတပင်ပေါ်အသာတွက်ကက်ပြီးတော့တက်လာခဲ့ပါတယ်ဇီယက်ပြက်ကြီးတွေမှာရှိတဲ့မြင်းခွင်တွေကိုကောင်းစွာမြင်နိုင်တဲ့နေရာမှာရှိတဲ့တစ်ကိုင်းတစ်ခုပေါ်အသာထိုင်ပြီးတော့ဇီယက်ပြက်တဲကိုလှမ်းကြည့်လိုက်ပါတယ် တုံဖန်ရဲကဆေးရွက်ပြတ်တွေကိုလှမ်းပြီးတော့အကဲခတ်ကြည့်လိုက်ပါရင်ဆေးရွက်ပြတ်တွေမှာလူဆယ်ယောက်ကြွကြွခန့်ထိုင်နေကြပါရဲ့အဲ့ဒီလူစုတွေမှာနေဓမယောက်ကြားကြီးစီကလည်းချင်းတောင်းဝင်လက်စီကင်းပြီးတော့သေယူသွားတဲ့ဝါခမောက်ဆောင်ထားတဲ့လူလဲပါဝင်ပါနေတိုင်မဲ့လဲမိကိုရဝုဆုံမှုအဖော်ကြီးကိုယ်တော်မတွေ့ရပါဒါပြင်ကိုဆုံပြဝုစာပေသမားလည်းရှိမနေပါအဲ့ဒီလူစုကအပြည့်သိစကားကိုမှတ်မစို့ပါမလည်းမဟုတ်ပဲညိန်သက်စွာထိုင်နေကြပါရဲ့တုံဖန်ရဲကစိတ်ကိုအရှိရှိထားပြီးတော့စောင့်ဆိုင်းကြည့်ရှုနေလေပါ ခနာက so si e so <th> ြာမ <ped> um ှ ido, aw, uan, uar, ာတော့တောက်ထလူငါးရာကဇ िय က်ပြည့်ကြီးထဲကိုရောက်လာပြန်ပါတယ်။အဲဒီလူတွေကလည်းမိဒိ့စကားကိုမှမစုံဘဲညိန်သက်စွာထိုင်နေကြရပါတယ်။နေဝင်ပြီးတော့အမှောင်ရီတန်းလာတဲ့ချိန်မှာတော့အယိတ်တဏ္ဍတ်ကကဇ िय က်ပြည့်ကြီးထဲကိုလှိမ့်ကနေပြေးဝင်သွားပြီးတော့တုံးဖျင်းရဲ့ကမြင်တွေ့လိုက်ရပါ යි ။ပြေးဝင်သွားသေးမှာမြင်းဆန်လွန်းလာတော့ကြောင့်မိသူမျိုးဝဖြစ်တီကိုရုတ်တရက်မသိနိုင်ပါ යි ။ဇ िय က်တဲကိုရှာပြီးတော့အရှိန်တက်ပြီးပြတ်တက်လိုက်တဲ့အခါမှာတော့အဲဒီလူက မီးခိုးရဝတ်ဆောင်မှုအဖိုးကြီးဖြစ်နေတာကိုတုန်ဖန်ရဲကသိလိုက်ရပိုင်ပစ္စည်းတွေယူလာပြီလားဇယက်ပြတ်တဲ့ကိုယောက်တာနဲ့မီးခိုးရဝတ်ဖိုးအိုကမေးလိုက်ပါတယ်ဟုတ်ကဲ့ယူလာပါပြီဇယက်ပြတ်တဲ့မှာရှိနေတဲ့ထိုင်နေကြသူများနဲ့တယောက်ကပြင်ပြီးတော့ဖြည်းလိုက်ပါတယ်ယူလာတဲ့လူတွေကိုတယောက်တဆုံစီပေးဝေလိုက်ကြအဖိုးကြီးကမိုက်ပေးလိုက်ပါတယ်မိတို့တော်ပစ္စည်းဖြစ်မိနေဟူတုန်ဖန်ရဲကစိုက်ဝင်စားစွာနဲ့လှမ်းပြီးတော့အကဲခတ်ကြည့်နေပိုင် လေတမာယောက် जा ရဲ့ထမ်းယူလာတဲ့ချင်းတောင်ကြီးကိုပွေပြီးတော့အသွင်က6လက်မကရှိတယ်။ပျွန်ချောင်းကြီးတွေကိုထုတ်ယူပြီးတော့တရာတချောင်းစီဝေးငှပေးနေတာကိုတုံဖံရဲကမြင်ရပါ යි ။အဲ့ဒီပျွန်ချောင်းတွေကမိကယ်တို့တုံချရသည်ဆိုချင်းကိုတော့တုံဖံရဲမသိပါ။မိတို့တော့အကြံစီရှိတီကိုလည်းမကန့်မှန်းတတ်ပါ။ပျွန်ချောင်းတွေကိုဝေးငှပီးတဲ့အခါမှာတော့မိခိုးရဝတ်ဆုံဖိုးကြီးကမိခိုးရဝတ်ဆုံဝတ်ဖိုးကြီးကစကားစိုးလာပြန်ပါ යි ။အခုငါပြောမှတွေကိုအားလုံးတိတ်တိတ်ဆိတ်ဆိတ်နားထောင်ကြ။တဲ့ချက် လောက်ရှားရမယ့်အချိန်ကဒီနေ့ညတကောက်ရင်ချင်းဖြစ်တယ်။နှစ်ချက်လောက်ရှားတဲ့နေရာမှာတဲတဲတက်ပိပိရှိပါစေ။အခုချိန်ကဆာပြီးတော့တောင်းရောက်ထက်မပေါ်တဲ့လူစုတွေဖြစ်နေလူစုခွာပြီးတော့လောက်ရှားရမယ်။သုံးချက်တတ်မှတ်ပေးထားတဲ့နေရာတွေကိုအချိန်မီတွားရောက်ပြီးတော့ရန်တူရင်ဆိုင်ဖို့အစစရရအသင့်ရှိပါစေ။လေးချက်ပတူမထင်းထင်းပေါ်ပေါ်အပြင်ဘက်ကိုထွက်မလာဘူး။ငါးချက်ဝေငှရတဲ့ပြည့်စည်းကိုမလွဲမရှောင်သာမအသုံးပြုပါ ຕົ້ນတဲ့နေရာမှာလဲတက်ဖက်လိုရဲ့အဲ့တဲ့နေရာကိုထိခိုင်လောက်တဲ့အထိတော့မလှုပ်ရအောင်ကဲမင်းတို့အားလုံးလူစုခွဲပြီးတော့တွားကြပြီးတော့မိခိုးရောင်ဝတ်စုံမှုအဖိုးကြီးရဲ့စကားသုံးမှာတော့ဇယက်ပြက်ထဲမှာရှိတဲ့လူတွေကတရားပြတရားအပြင်ကိုထွက်သွားလိုက်ကြပါတယ်သူတို့အားလုံးကစကားတစ်ခွန်းမှမစိုးကြပါခြေတံမြားမှာပါမြေတီတံမှာလဲပေါ်ထွက်မလာပါနောက်ဆုံးမှာတော့မိခိုးရောင်ဝတ်အဖိုးကြီးတရားကဇယက်ပြက်ကြီးထဲကိုကျဉ်ရစ်နေလေပါတယ်အဖိုးကြီးကခြေလှမ်းမင်မင်နေ စီရပြည့်ချီတာကိုတွေထပြီးတော့တုံဖံရဲပုံအောင်နေတဲ့အစ်ပင်ရှိရာကိုလျှောက်လန်းပြီးတော့လာခဲလိုက်ပါတယ်။မိမိကပုံအောင်ပြီးတော့ချောင်းမြောင်းကြည့်ရှုနေသေးတယ်။အဖိုးရရဲ့ရဲမိသွားလိမ့်ပီလားဟုတုံဖံရဲရဲ့စိတ်ထဲမှာတွေးထင်မိပိုင်မိမိရှိနေသေးတယ်။အဖိုးရရဲ့ရဲမိသွားလိမ့်။အတိလင်းပင်ဆင်းတွေ့ပြီးတော့အကြိုးเจ้าမေးမြန်းကြည့်မိဟုတ်လဲတုံဖံရဲကအဆုံးဖြတ်ချက်ချထားလိုက်ပိုင်မိကိုရံဝှုပ်ဆောင်အဖိုးရ။တုံဖံရဲပုံအောင်နေတဲ့အစ်ပင်အောက်ထဲမှာအတ daya တင်ပင်ကိုထိုင်ပြီးတော့အတွဲရအိုလေ့ကြည့်နေပိုင်။ ဒီကမှာတော့အဖိုးကြီးကတိပ်ပင်ကိုယောက်လာခြင်းကမမေကတိပ်ပင်ပေါ်မှာရှိနေကြတော့သိလို့မဟုတ်ပဲအေးစစ်စစ်နဲ့အတွင်းအဟကိုလက်ကြည့်လို့ရဖြစ်ကြ။တုံဖံရင်ကနားလည်လိုက်ပါတယ်။ဒိုင်မန်လည်းအဖိုးကြီးကတိပ်ပင်အောက်ထဲမှာထိုင်နေတဲ့အတွက်တုံဖံရင်ကတိပ်ပင်ပေါ်ကနေအကကိုမစင်းနိုင်တော့ပဲဖြစ်နေပါ යි ။ဝှ့ဆောင်ပြဖို့စားပေးတယ်။မိတီအတွက်ကြောင့်ပေါ်ပလာခြင်းမရှိလို့ပါတဲ့လေ။ရခုလို့ဆောင်ချက်ကိုမိကိုရောက်ဝှ့ဆောင်ဖို့အဖိုးကြီးရတာဥဆောင်နေခြင်းဖြစ်သလား။ဥဆောင်ကြီးကမိတီနဲ့အောင်ရောက်ရှိနေပါတယ်လေ။ တုံဖံရဲ့ကတစ်ပင်ပုံမှာထိုင်နေရင်လည်းအမျိုးမျိုးစဉ်းစားနေမိပိုင်။ဘူဇန်ကျင်းနဲ့မိကိုရဝတ်ဆောင်မှုအဖိုးကြီးတို့ပြောကြခဲ့တဲ့ဇာတ်ကားများရဆိုရင်ယနေ့ညသူတို့တို့တွေ့ရောက်ရင်ဆိုင်ရမယ့်ယန်သူကြီးကတကယ်ပင်ကြောက်เสียအောင်လာတယ်။ယန်သူကြီးတယောက်ဖြစ်မည်မှာတေချာလှပါရဲ့။အဲ့ယန်သူကြီးကမြေသူဖြစ်မည်လေ။တကောင်းယန်ချင်းကိုရောက်လို့နေပါခါမှာတော့မိကိုရဝတ်ဆောင်မှုအဖိုးကြီးကတွန်းအားလေးကြီးမှုကိုရိုက်ပြီးထိုင်ရာအနေထားပြီးတော့အထွက်ခွာသွားလိုက်ပါတယ်။တုံဖံရဲ့ကလည်းအဲ့ဒီခါမှာလေဘူးကြီးတစ်ချက်ကိုမှုတ်ထုတ်ပြီးတော့ တិပင်ပေါ်၌ဆင်းပြီးအဖိုးကြီးရဲ့နောက်ကနေနောက်ရောက်ခင်ပြီးတော့လိုက်သွားလေပါတော့တယ်။ကောင်းခင်ပြင်းမှာလမင်းကြီးကထိုင်ထိုင်တားနေပိုင်လှမ်းရောက်အာမှာတော့မြေပြင်မှာလင်းထိန်နေပါတယ်။မြို့တွေကနေထွက်လာတဲ့လမကြီးကသောအုပ်လေးတခုစီကိုဦးတည်ပြီးတော့ဖျောက်တန်းသွားရှိနေခဲ့ပါတယ်။မိခိုးရောက်ဝဆုံမှုအဖိုးကြီးကဖျောက်တန်းတဲ့လမကြီးတိုင်းမသွားပဲပေးကိုချိုးကွယ်ပြီးတော့ကွင်းပြင်ကျဲကြီးကိုပြန်နေသောအုပ်လေးတွေကိုဝေးရောက်လာခဲ့ပါတယ်။လကတားနေတဲ့အပြင်ကွင်ကွင်ပြန့်ပြန့်ဖြစ်နေခြင်းကြောင့်အဖိုးကြီးသွားတဲ့လမ်းတိုင်းလိုက်သွားနေ ရောက်ရောက်ခင်လိုက်နေချင်းဖြစ်ကြသိသွားနိုင်သေးမဟုတ်ပါလားတောအုပ်တွေထဲကိုရောက်တာနဲ့တိပင်းချုံတွေများကြတယ်မှာပုံးကူမြက်ွယ်ယူပြီးတော့အတာတို့ဝင်လာရင်မကြမိမှာပင်ပုံးတို့နေကြတဲ့လူတစုကိုတွေ့လိုက်ရပိုင်အဲဒီလူတွေရဲ့လက်ထဲမှာပြွန်တံမြောင်းကိုကန်ဆောင်ထားကြပိုင်မိကိုရဝတ်စုံဝတ်အဖို့ရင်ဘက်တော်သားများဖြစ်ကြံသိတာနိုင်ပိုင်တုံဖန်ရကအစိမ်းမြက်ကိုဖော်ပညာကိုတုံးပြီးတော့အဲဒီလူတွေမသိမမြအောင်အတာကြော့ဖြတ်ပြီးတော့တောအုပ်ရဲ့အတွင်ဘက်ပိုင်ကိုဆက်လက်ပြီးတော့ဝင်းအောင်လာကြပိုင် မီကိုရယဝတ်ဆောင်မှုအဖိုးကြီးရဲ့အလှတွေကပေါင်းအောင်နေကြဒီကိုတွေ့ရပြီးမှတဖက်မှာရင်သူများနဲ့ရင်ဆိုင်မဲ့နေရတိတော့အုပ်လေးဖြစ်ကြတော့တုံဖံရည်ကရွှေမိတိရှိလိုက်ရလေးပြီတောအုပ်တွင်ပဲပိုင်မှာမြေသူကိုမှမမြင်ရပါမီကိုရယဝတ်ဆောင်မှုအဖိုးကြီးရဲ့အလှတွေကတောအုပ်လေးရဲ့တဖက်ချက်မှာပဲနေရယူပြီးတော့ဝန်းရံထားကြခြင်းဖြင့်ဟန်တူပါရင်တုံဖံရည်ကဆက်လက်ပြီးတော့ရှောင်းလန်းလာခဲ့ရမကြာမီမှာပင်တောအုပ်လေးတနေရာမှာရှိတဲ့မြေကိုလက်တစ်ခုကိုရောက်သွားခဲ့ပါတယ် အေးမေကွက်လက်လည်းမရှိဟောင်းစီရတဲ့ဆောင်ကိုတွေးရပါရင်ဇရက်ရဲ့အချို့သောအခွင့်အရေးများမှာမီးရောင်တလက်လက်ထွက်နေပါရင်ဒီနေရာမှာထူးခြားချက်ရှိနိုင်ကြောင်းတော့ဖတ်ရဲစဉ်းစားမိပါရင်ဒါကြောင်မို့လေဟောင်ရက်လေမြန်ချင်းနဲ့မေကွက်လက်ကိုဖြတ်ကျော်သွားပြီးရှီဟောင်းစီရအနာကိုချဉ်ကပ်လိုက်ပါရင်အဲ့နာမှာတော့ဇရက်ခံမှုပေါ်ကိုတွတ်တက်ပြီးဇရက်တဲမှာရှိတဲ့အခမ်းများတဲ့ကိုအကဲခတ်ပြီးတော့ကြည့်ရှုလိုက်ပါရင်ဇရက်ကအတော်ပင်ကြီးမကျယ်ဝန်းပါတယ်အခမ်းကလည်းတသွတော်မြများရှိနေပါတယ်အခမ်းသုံးခန့်ထဲမှာမီးရောင်လက်လက်နေပြီးတော့ ကျန်တဲ့အကန့်တွေမှာတော့အမဲမှောင်ပြီးတော့နေပါတယ်။အနက်ရောင်ဝတ်စုံကိုထအတူတယောက်စာ၊၂ယောက်စာလှုပ်ရှားပြီးတော့တွာလာနေကြတူတော့ဖက်ရဲကတွေ့လိုက်ရပါတယ်။တုံဖက်ရဲကမိအောင်လျက်လက်နေတဲ့အကန့်၃ခုကိုတခန်းချင်းကဲခက်ကြည့်ရှုနေပါဗျ။ပထမအခန်းထဲမှာတော့ဝတ်စုံနဲ့ဝတ်လူစုကညင်သက်စွာထိုင်နေကြပါဗျ။ဒုတိယအခန်းထဲမှာတော့မြည်သူမှမရှိမိရင်တခုကသာထွန်ထားလိုက်ပါဗျ။တတိယအခန်းထဲမှာတော့လူငါးယောက်ထိုင်ပြီးတော့ရင်뢰ချမ်းတောက်ရင်စကားပြောနေကြပါဗျ။ အဲလို၅ရောက်နဲ့၃ရောက်ကဟန်လူမျိုးများဝတ်ဆင်လေးရှိရဲဝတ်စားမျိုးမဟုတ်ပဲထူခြားတဲ့တာမွေဝတ်စုံမျိုးကိုဝတ်ဆင်ထားကြပါတယ်။အသက်60ကြော့ရွယ်များဖြစ်ပြီးတော့ရုပ်ရည်တွင်ပြင်ကျန်တဲ့ခက်ထန်လွန်လာပါတယ်။တရောက်မှာညာလက်ပြန်နေပါတယ်။ကျန်တဲ့ယောက်နဲ့ကတရောက်ကအကောင်းစားပိုသားဝတ်စုံကိုတတနာနာနဲ့ဝတ်ဆင်ထားပါတယ်။အသက်50ခန်းပဲဖြစ်ပါတယ်။ဥပဒေရုပ်ကောင်းတီဟုလေစိုးနိုင်ပြမလဲ။ကောက်ကျစ်မဲ့ရွယ်တွေများရှိနေခဲ့ပါတယ်။နောက်ဆုံးတရောက်မှာတော့အသက်၄၀ခန်းရှိပြီးတော့ တိဘဝအင်းကြီးကိုဝှဆင်းထားခဲ့ပါတယ်။နှခံကတိုင်ခက်နှခံလိုခက်ခက်ကဖြစ်ပါတယ်။တုံဖဲအင်းကအရဲခန့်ရဲ့မိနစ်ချက်မှောင်ရဲကြတဲ့နေရာမှာအိမ်မြောင်းတကောင်းလိုအတာကန်နေပြီးတော့အခန်းထဲမှာရှိတဲ့လူတွေကစကားပြောတဲ့အကိုနားထောင်နေလေပါတယ်။ပြောစကားများကိုနားထောင်ရင်းနဲ့တာမွေဝှဆုံများဝှဆင်းထားတဲ့လူ၃ယောက်ကလင်းလန်းတောင်ဘလူးညင်တောင်တုံဖော်ဖြစ်ကြတော့တုံဖဲရဲကတိလိုက်ရပါတယ်။ဂတိဘဝဝှဆုံတဲ့လူရဲ့အမိကမူကျုံးစိန်ဟုခေါ်ကြောင်ကိုလည်းမှက်တာထိုင်လိုက်ပါတယ်။ပိုသားဝှဆုံတဲ့လူရဲ့မျိုးသိနိုင်မဲ့စကားစာကို တောတော့နဲ့မကြရပါအချိန်တန်ကြမှာအဲ့လိုရဲ့အမျိုးတော့ဖဲ့ရဲကသိလိုက်ရပါတယ်အဲ့လိုသိရတဲ့နေတော့ဖဲ့ရဲရဲ့တကိုယ်လုံးမှာရှိတဲ့သွေးတွေကစူပွက်လာပါတယ်ပိုသားဝှဆုံတဲ့လူကတခြားလူမဟုတ်ပါတော့ဖဲ့ရဲအလုံးသွေးလိုသွားကြအပူတပြင်းနဲ့ဆုံဆန်းရှာဖွေနေသူကန်ခုံးပဲဖြစ်ပါတယ်မမြော်လေးပဲကန်ခုံးကိုလာပြီးတော့တွေ့နေရတဲ့အတွက်တော့ဖဲ့ရဲကသွေးများစူပွက်လို့မတတ်ပင်တော်တာဖြစ်လာမိပါတယ်ချက်ချင်းပဲအခင်းထဲကိုခုန်ဆင်းပြီးတော့ကန်ခုံးကိုတိုက်ခိုက်ကျင်ဆိုင်များနဲ့ပြစ်ပွားလာပါတယ် ဒါမှလည်းတကူတော်သူရဲကောင်းဆန်ဆန်စွစာလောက်နိုင်ပြီးတော့အချိုးမရှိနိုင်ကြံသိတဲ့အတွက်ဒေါတာကိုအတာချုပ်တီးထားလိုက်ရပါတယ်။ဒီနေရာမှာရန်သူနယ်မြေပဲဖြစ်ပါတယ်။ရန်သူဘက်မှာအင်အားပင်များရှိနေသည်ဟုမသိရ။ကန်ကွန်းရဲ့အကြောင်းကိုသိထားပြီးမလည်းကန်ကွန်းရဲ့တိုင်းပညာစွမ်းရည်ကိုပြည့်တော့ရှိသည်ကိုတုံဖန်ရဲမသိပါ။ဒါပြီးလေလန်းတောင်ပလူတုံးဖော် ਨੇ ဘူကျုံးစိန်တို့မှာလည်းအခြေသူများမဟုတ်ကြပါဘူးမိမိကဒေါတာလျှောက်တကူတော်လှောက်ရှားလှောက်ဆောင်လိုက်ပါရန်သူကိုမခြေမုံနိုင်မယ်မိမိပြင်လေ ကျန်သူရဲ့လက်ထဲကိုကြားရောက်သွားနိုင်ပါရဲ့မိခိုးရောင်ဝတ်ဆောင်ဝတ်ဖိုးရဲ့အစီစဉ်များပြက်သွားပဲမိတုံးဖရဲ့တိတ်ဆုံးသွားပြီဆိုတော့ကျုပ်တို့ဖို့ဘာဝမှကြောက်နေစရာမလိုတော့ပါဘူးကံခွန်ကပြောလိုက်ပါရဲ့ဦးကျုံးစိန်ကအေးစက်စက်ရေမောပြီးတော့အဲ့ဒီကိစ္စကတေချာရဲလားတိုက်တိုက်ချတာပေါ့အစိုက်ကောင်တတလျှိုမြောင်တဲ့ကိုကြားရောက်သွားတဲ့လူကဘလို့လုပ်ပြီးတော့အသက်ရှင်နိုင်တော့မှလဲအဲ့ဒီကောင်လေးကအစိုက်ကောင်အုပ်စုတွေကိုပြုတ်ကြသွားတာကျောက်ကိုယ်တိုင်းတန်ခမ်းမယင်ပေါ်နဲ့ပြီးစီနဲ့တက်အမြင်ခဲ့တာပဲ ဒီထက်သေးကြတာပယ်ရှိတော့မှလဲမိမိကိုဖိုလီယိုတောင်ပေါ်မှာရှိတယ်။အစိုက်တတောင်လှိုမြောင်တွေကိုလှဲ जा ပြီးတော့ပို့ထိုးလိုက်ဒီမှာ။ကင်ကိုရဲ့လက်ချက်ဖြစ်ကြောင်သေရတဲ့အတွက်တုံဖန်ရဲကအန်ကိုတစ်ချက်ကျိလိုက်ပြီးပါတယ်။ပြိုင်ဆန်ရှာရေးတိုက်ခင်ကိုဆင်ခေါ်မဲ့တိုင်းလောကဖိတ်ဆောင်ဘွတ်တော့ဝင်းကမာလဲ။လင်လန်းတောင်ဘလူးညိတောင်တုံးပေါ်ထဲမှာရေဘလူးဆိုသူကမေးလိုက်ပါရင်ကင်ကိုနဲ့လင်လန်းတောင်ဘလူးညိတောင်တို့တွေကပူပါမီတော့ပြိုင်ဆန်ရှာရေးတိုက်ခင်ထိမှုကောင်ကို စိန်ခေါ်တိုက်ခိုက်ဖို့အတွက်ကြံစည်နေကြအောင်တုံ့ပြန်ရပြန်ပါတယ်။တိုင်းလောကဟိုဖိုက်ချာစာဝေငှဖို့ကအချိန်ကြာကြာနေတယ်။ဒီတော့ဘယ်ချိန်လောက်မှဝေငှရင်ကောင်းမလဲဆိုတာတပည့်ရပြောစမ်းမအောင်။လက်တစ်ပက်ပြတ်နေတယ်။တိမ်လွှာဘလူးဆိုသူကကန်ခုံးကိုမေးလိုက်ပါတယ်။လက်ဆက်တတ်တော့ကန်ခုံးဟာတိမ်လွှာဘလူးရဲ့တပည့်ကိုတုံ့ပြန်ရရဲ့စိတ်ထင်မတွေးလိုက်မိပါတယ်။နောက်သုံးရက်ကြာရင်စပြီးတော့လှုပ်ရှားကြတာပေါ့ဆီယံ။မကောင်းဘူးလား။ကန်ခုံးကပြောလိုက်ပါတယ်။ကောင်းပါတယ်။ တပည်ကြီးပဲချိန်ပြီးတော့စီစင်ပါတိုင်လွားဘလူဟာဝူကျုံးစင်ဘက်ကိုလှည့်ကြည့်ပြီးမိရဲ့တိုင်လောကရဲ့အတိပတိဖြစ်လာတော့မယ်စိန်ခေါ်ပွဲမှာနှွှဲနေအောင်မိရဲ့အားကားပုံပြတ်သားတိုင်းခွက်၃ခွက်ကိုပို့ပြီးတော့အစွမ်းထက်အောင်လေ့ကြည့်ရမယ်ဝူကျုံးစင်ကဦးညော့ကန်ရဝပြုတ်ပြီးတော့ဆရာမိတ်တိုင်းတပည့်ဟာနာခံရက်ပါဒီခါမှပဲဝူကျုံးစင်ကပြိုင်စံရှာရေဒိုက်တိခင်ကိုစိန်ခေါ်ပြီးတော့တိုက်ခိုက်မယ်လို့ဖြစ်ကြောင်းတုံဖယ်ရဲကသိလိုက်ရပါတယ်ဒိုင်မန်လည်းပြိုင်စံရှာရေဒိုက်တိခင်ထီမူကောင်က တိုင်းလောကရဲ့တိပိဖြစ်ရည်တွေနဲ့လှုပ်ကြံမှုများပြုလုပ်ပေးခဲ့တဲ့ကံခုံကမြေတီထွက်ကြောင့်ဝူကျုံးစိန်တို့နဲ့ပူပေါင်းတော်ရတီတို့တော့တုန်ဖဲ့ရဲမသွေသက်ပါ။ဒါပြီးကံခုံကဝူကျုံးစိန်နဲ့တက်စီယာနဲ့တပဲ့ခိုင်းတို့ညီနောင်နဲ့ဖြစ်နေလေပါရဲ့။အဲဒီအချိန်မှာပဲအဝေးစီကလည်းအော်ဟစ်တဲ့အသံတစ်ခုကပြန်လွှဲလာလေပါပဲ။အစိုက်ကောင်ကြီးကံခုံတတသိရှင်အပြင်ကိုထွက်လာခဲ့ပါ။မိခိုးရဝတ်ဆောင်မှုအဖိုးကြီးတို့လူစုကစားတဲ့လှောက်ရှားကြပြီးပြေကြောင့်တုန်ဖဲ့ရဲကနားလဲလိုက်ပါပဲ။အဲဒီတန်က မေခေါ်ရဟုတ်ဆောင်မှုအဖိုးကြီးကအတွဲအဟကိုတုံးပြီးတော့အတန်ကိုအဝေးကိုပို့လို့တဲ့အနေနဲ့အော်ဟစ်ပြောဆိုခြင်းပဲဖြစ်ပါရင်ဟောသူတို့အဆပြီတော့လှုပ်ရှားလာကြပြီဘူကျုံးဆိုင်ကအေးစက်စက်အတန်နဲ့ပြောလိုက်ပါတယ်လှုပ်ရှားလာတဲ့ဆိုရင်လေရင်းဆိုင်ပြီးတော့ရှင်းပြလိုက်အောင်ပေါ့ဒီရှိဟောင်းစီရဝန်းချင်းမှာအစိုက်ချထားတဲ့ဆိုတော့ဒီလူတွေကဒီနေရာရအောင်တော့ကပ်မလာရဲကြပါဘူးသူတို့ကခလေးကစားစီရပြောက်အိုလေးတွေနဲ့ကျွန်တော်တို့ဆီကတပည့်ကိုအပြတ်နိုင်ယူနိုင်မယ်လို့ထင်နေကြတာတော့ဟွရေးစီရပဲ ကန်ခွန်ကခက်လန့်လောင်ပင်ပြောလိုက်ပါတယ်။ကန်ခွန်ကတို့နေအောင်အလွန်ပဲမှစိတ်ချယုံကြည်ထားဟင်တူပါရဲ့။အစိုက်တင်ကိုမကြောက်တဲ့တုံဖယ်ရဲ့တယောက်ယောက်နေတီကိုတော့ကန်ခွန်ကမသိပါဘူး။တုံဖယ်ရဲ့လက်တစ်ဖက်ပြတ်အဖိုးကြီးအစီမင်ထားမှုကြောင့်အစိုက်တင်ကိုခင်နိုင်ရရှိပါတယ်။ဒါပြင်ပွင့်ရွှေချန်လက်ဆောင်ပေးထားတဲ့ငကားမဲစေလုံးကလည်းရှိနေတဲ့အတွက်အစိုက်ကောင်မျိုးမျိုးတို့ကိုလည်းကြောက်ဖို့မလိုပါ။ကန်ခွန်ကကြောက်အိုးဟုပြောကြတယ်ကိုကြားရတဲ့အခါမှာတော့တုံဖယ်ရဲ့အမီးကိုရောမို့ဆောင်မှုအဖိုးကြီးတို့လူစုက မီ <chat> you know you home, းလနဲ့အမျိုးမျိုးတုံးပြပြီးတော့အစိုက်အာကိုတဲ့ကန်ခွန်တို့ရင်ဆိုင်မှုဆီဆင်းထားကြွှဲမိကလေးပါတော့တယ်။အတိုင်းမလဲမိကိုရဝတ်ဆောင်မှုအဖိုးကြီးတို့ရင်ညှို့ဖက်စီမံကိန်းကိုကန်ခွန်တို့မြည်တိနေနဲ့သိရှိနေကြတာကိုတော့တုံဖက်ရဲကမသွေးတပ်ပါသူတို့တွေဘယ်လိုဆီဆင်းတာဆီဆင်းတာရေးလို့ရမလို့ပါဘူးအကူတော်ရယ်ဘူကျုံးဆိုင်ကကန်ခွန်ကိုပြောလိုက်ပါအဲဒီအချိန်မှာပဲအဝေးစီကနေအော်ဟစ်ပြောဆိုတဲ့တွေကပေါ်လာပြန်ပါတယ်အစိုက်ကောင်ကြီးကန်ခွန် အလိုက်တကောင်တို့အခွန်ထဲမှာခေါင်းရှုံပြီးတော့ပုံအောင်မနေနဲ့အပြေထွက်လာခဲ့ကြဆံပါကန်ခွန်ကထိုင်နေတာနေမှတ်တက်ထားပြီတော့ဆေးရဟိုကောင်တွေကိုကျွန်တော်သွားပြီးတော့ရှင်းပြလိုက်မယ်တိုင်လွာဘလူကကန်ခွန်ပြောတာကိုသဘောတူတဲ့အနေနဲ့ကောင်းညိုက်ပြပြီးနာဘူကျုံးစိန်ကိုလှည့်ကြည့်ပြီးဘူကျုံးစိန်မင်းရဲ့ကိုတော့လိုက်ပြီးတော့အကူညီပေးလိုက်ပါဦးဘူကျုံးစိန်ကမှတ်တက်ထားရပြီတော့ဥညော့ကြရပါပြုတ်လိုက်ပြီးဆေးရမိုက်တိုင်မှာ ဘူးကျုံဆိုင်ကပြိုင်ဆိုင်ရှရေးလိုက်တဲ့ခင်ကိုစိန်ခေါ်ဖို့တွင်ကြံရွယ်နေသူဖြစ်啊။တိုင်းပညာစီကအတော်မြင့်မားပြီဖြစ်ကြောင်းတုံဖန်ရဲကသိမိလိုက်ပါရဲ့။အသွင်းအာမသူ့ရဲ့ကိုင်းတူအကိုတော်ဖြစ်သူ၊ကံခွန်ထက်ပင်တာပဲောင်းမီစစောကတိမ်လွှာပလူပြောခဲ့တဲ့အာကာပုံပြဲ၊ဒါတိုင်းတုံကွက်ဆိုဒီမှာလေ။တကဲ့ကိုထိုက်တန်းတိုင်းကွက်များဖြစ်ပေမည်။ကံခွန်ကကောက်ကျစ်ညံ့များသူတစ်ယောက်ဖြစ်ပိုင်အစိုက်ကိုလည်းကောင်းကောင်းသုံးတတ်ပါရဲ့။ကံခွန်နဲ့သူဘူကျုံဆိုင်ဘောထွက်ပြီးတော့တိုက်ခိုက်လာလေ။ မေကိုရဝတ်ဆောင်မှုအဖော်ကြီးတော့ပဲအထိတ်နှာနှိုင်ချောင်းကိုတုံဖံရဲကသွေးမိလိုက်ပါရင်မိမိကပါဝင်ကူညီပေးမှဖြစ်မိလို့တုံဖံရဲကစဉ်းစားမိပါရင်တုံဖံရဲရဲ့ပဒါစိန်တာအစိုက်စတောင်နှုတ်မြောင်းထဲမှာအစိုက်မြွေနဲ့မဲ့ထဲမှာချန်ထားခဲ့ရတဲ့အတွက်အခုတုံဖံရဲကလက်နှဲ့မဲ့ဖြစ်နေပါရင်ရန်သူကြီးမျိုးကိုရှင်းဆိုင်တဲ့နေရာမှာတားကောင်းတလက်တော့ရှိထားဖို့လိုပါတယ်အခုလိုချိန်မျိုးမှာတားအတလက်ကိုမြည်လို့ရှာဖွေရမည်နိတုံဖံရဲကစဉ်းစားကြံထုတ်နေစေပါပဲဘူကျုံးဆက်ရဲ့စိတ်ကားတဲ့ကပေါ်ထွက်လာပါတယ် အကိုရောဓာတ်မြူရောဟုတ်လားကံခွန်ကအရင်မော်ပြီးတော့ဓာတ်တော့မို့မလို့သိပါဘူးဒါဆိုရင်တော့အကိုရောအရင်သွားနဲ့ကျွန်တော်ကဓာတ်ယူပြီးမှအကိုနောက်ကိုလိုက်ခဲ့မယ်ကောင်းပြီကံခွန်ကအပြင်ကိုလှည့်ကနေပြေးထွက်သွားပါတယ်ဓာတ်ယူလာပေးစင်ဘူကျုံးစင်ကအော်ဟစ်ပြီးတော့ပြောလိုက်ပါတယ်ဟုတ်ကဲ့ယူလာပါပဲစကားတန်တဲ့သူအတွင်ခန့်တဲ့ကလည်းဝတ်စုံနဲ့ဘုလူတယောက်ရဲ့လက်ထဲမှာဓာတ်ရွယ်တစ်ခုကိုကင်ပြီးထွက်လာပါတယ်ဝတ်စုံကဓာတ်ရွယ်ကိုလက်နှက်ဖက်နေတယ် ကျိုးယိုတဲ့တေကိုင်မီဝူကျုံဆိုင်ကိုပြေးလိုက်ပါရင်ဝူကျုံဆိုင်ကဝှဆုံနဲ့ပေးတဲ့ဓာတ်ရွှဲကိုဆွဲယူပြီးတော့အပြင်ဘက်ကိုပြေးထွက်သွားပါတယ်ဝှဆုံနဲ့ကလည်းအတွင်းခန်းထဲကိုပြန်ပြီးတော့ဝင်သွားလိုက်ပါတယ်။တုံဖန်ယေကခနာဆောက်ဆိုင်နေပြီးနောက်ဝှဆုံနဲ့ထွက်လာတဲ့အခန်းကိုအသာဝေးရောက်လာခဲ့ပါတယ်။အဲဒီအခန်းလေးကအခက်ကျဉ်ကျဉ်ပဲဖြစ်ပါတယ်။အထဲမှာမြည်သူမှမရှိပါဘူး။အခန်းနံရံတစ်နေရာမှာဓာတ်ရွှဲနယ်ကချိတ်ဆွဲလျက်တားရှိနေပါတယ်။တုံဖန်ယေကဝန်းတာသွားပြီးတော့ဓာတ်ရွှဲတလက်ကို တားအင်းတဲ့ကွာလှန်ပြီးတော့ယူလိုက်ပါရင်ဒါရှိကိုအရာယူပြီးနော်တုံဖန်ရဲ့ကအဲ့ဒီကံတွေကနေတရိတ်ကြီးဆိုအပ်ထားပြီးထွက်လာပြီနော်ဇေယက်ရဲ့မိုးပေါ်တဖန်တက်လာခဲ့ပါတယ်ဇေယက်ခန့်မိုးပေါ်ဇေယက်ခန့်မိုးပေါ်ကိုရောက်တဲ့အခါမှာတော့ဒါရှိကိုဒါအင်းကနေဆွဲထုတ်ပြီးတော့ဆစ်ဆဲကျင်းလိုက်ပါတယ်အယောင်တလက်လက်တောက်ပါနေတော့ကျတားကောင်တလက်ဖြစ်ကြောင်းထိန်ရှားလွန်လာပါရင်တုံဖန်ရဲ့ကဒါရှိကိုခါတဲ့မှာချဲ့ပြီးကင်ကွန်တို့ရဲ့နောက်ကိုလိုက်လာခဲ့လေပါတယ်ပရောဂျက်များရှင် ပရိုက်တက်များခုနာဆင်ခဲ့ရတဲ့ဇာလန်းလေးကတော့စာရေးသူဖုံးချွဲ့ရေမိတာဇာလန်းတိုင်းမှတ်တန်းဆိုတဲ့တိုင်းဇာလန်းလေးအပိုင်း29ပဲဖြစ်ပါတယ်ရှင်။ကြံရှိနေတဲ့ပိုင်းမျိုးကိုလည်းကျွန်မတို့ရဲ့ Thai Entertainment Channel ကနေပြန်လည်တင်ဆက်ပေးအောင်မှာဖြစ်တဲ့အတွက်ပရိုက်တက်များလုံးကစောင့်မျှော်လို့နာစင်ပေးပါအောင်ရှင်။နာရှာပေးခဲ့ကြတဲ့ပရိုက်တက်များလုံးပဲစိတ်ရင်ချင်တာချင်းကိုရင်းချင်းမှချင်းလို့ねပြေဆောင်နိုင်ကြပါစေရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။